ဖရားလည်းမဟုတ်ဘူးဒါဖရားမဟုတ်ဘူးဖရားမဟုတ်ညာတကုတ်ဆိုပြီးတော့အဲ့လိုကျင်းသွားတယ်ဒီကိုကိုယ်တဲ့လူကရှိပါတယ်ရှိတယ်အခုကအခုမှလုပ်တဲ့ထင်တာမဟုတ်ပါဘူးဒီလက်တွင်းထားတာရှိတယ်ရှိတော့ညာကိုယ်အယူဆနဲ့အဲ့ဘက်ကဒါခါရီဘာရီနဲ့ပေါ့နော်ဒီဝိဇ္ဇာကြီးကမန်းထားတာကိုယ်အိမ်ကိုစမ်းမရေးကောင်းတဲ့လက်ကောင်းတဲ့လက်ကိုဆက်ဆံနေပါလေဝင်မယ်ပေါ့ဒီဘွားဖြစ်မယ်အန်ရယ်ကင်းအောင်သူကအဲ့လိုမျိုးလေးတွေထောင်ရတာအရင်ကကကွာရဒီခေတ်မှာတော့ဒီကြောက်တွေနဲ့လောက်တဲ့ခါကျလူကြီးကအရင်တော့ဒါအများကြီးမရှိဘူးတော်တော်လူကမှကြီးတော့ခုနလက်မလောက်ကလေးတွေကြီးနဲ့တွင်းထားတာဒီဖြစ်အသားနဲ့အထူးရဲ့အခုကကြောက်တွေနဲ့ဒီမှာခုဖြစ်ကြမှာသူကပြညာထားတာကဖရားမဟုတ်ဘာလို့လဲငယ်ငယ်ကဒါကြီးကဖရားလည်းမဟုတ်ပဲနဲ့ဘာမဟုတ်ဘူးတဲ့ဖရားမဟုတ်ညာလည်းကုန်အနေရချင်းလက်လာပါဝင်အဲ့လိုပိုးပွဲတာပါတဲ့ဖရားမဟုတ်လို့ကျွန်တော်ကပြင်ပေးတာပေါ့ဖရားဆိုရင်တော့ပြင်မပေးတော့ဘူးဒါဖရားပုံကဘာပုံလုပ်ပေးပါဆိုမပြင်ကောင်းဘူးသူကဟိုဖရားနဲ့ပြောရင်ဓာတ်တွေကြည့်အယူဆရှိတယ်သူကိုခိုက်တယ်ဒါသိရင်လည်းတည်သွားမယ်ဆင်းရင်လည်းဆင်းရဲသွားတယ်မပြင်ရဘူးဖရားဆိုရင်ဒါဖရားအမှတ်အခုဖရားတဆူကိုလှုပ်လှုပ်ရှိရင်ကြောက်တုံးဆိုရင်ဒါဖရားထုမှဆိုဖရားထုရတယ်ဖရားမဟုတ်ဘဲနဲ့ဆင်းကြောက်ဆိုအင်းဖြစ်ဖြစ်ကအဲ့ကြောက်ကထုတင်တာကြည့်ရဒါကလည်းသူကဖရားမဟုတ်ဘူးဖရားမဟုတ်လို့ပြင်ပေးတာ။ဟာဖရားဒီလိုလက်မောက်တာလှန်ပေးပါဆိုလုံးမပေးဘူး။ဖရားပြီးတာ။ဒီလိုကတော့ရှင်ကြပါညာဒါကတော့ကိုယ်အယူနဲ့ကိုယ်ကိုယ်ကြတာပေါ့နော်။ထောင်နေနဲ့ကိုယ်ပဲ။ကိုလိုကြီးကိုဖရားလုံးမို့သူကအထောင်နေနဲ့ထားတာ။အဲ့ဒါပဲ။ဒါအမှမဖြစ်ဘူးသူကလက်လာပါကောင်းအောင်။ပန်ကောင်းအောင်သူကအဲ့လိုကိုယ်ကြတာပေါ့နော်။ဘာလို့လဲငယ်ငယ်ရမြင်မှုလားရှင်းချခိုင်းလို့အသာအခုခေတ်ကြမှာဒီကြောက်ပြီးမြင်မှုလားပုံပေးထူခိုင်းတာပဲဘာသာပြင်လို့ကြည့်ရင်အခုပထမလက်တူပေါ့နော်သူ့ရဲ့ဘုရားမဟုတ်ညာတော်ဘုရားလက်ကနောက်မှာတစ်ပတ်ပြန်တယ်အဲ့ဒီလက်ကိုပြန်ဖြုတ်ပြီးတော့ခြေကိုပြောင်းရမယ်အဓိကအဲ့လိုပြီးလို့ကြည့်ရင်ဒီကျင်ငန်းလေးပါလို့ပြောရမယ်ကျင်ငန်းလေးပြန်ပေါ်ပြီးလို့ကြည့်ရင်အခုခေါင်းတော်ပေါ့နော်ဒီလောက်နေခေါင်းနေရက်တူပြန်ဖြတ်ပြရအဲ့ဒါလေးပြီးလို့ရှိရင်ချောရတယ်ချောပြီးမှဒီမျက်နှာတော်လေးသေးခေါ်ရပါလေလို့ပြောတာ။ဟုတ်ကဲ့။ပြန်ပြစ်တာကတော့ဒီပုံစံလေးပဲအမြင်ကတော့ဟိုဟာတော့ကြည့်မယ်။လက်ဖက်ပလင်မွန်လက်ဖက်တလမလောက်ကြည့်။တချို့ကလည်းလက်ပွေလောက်ကြည့်။သူကပုံကကိုကြိုက်တယ်ဟာကိုသူကဒီထားရတာကိုကိုတိတ်ကံနဲ့အသေးသေးမြည်။သေးသေးလေးတွေလည်းရှိတယ်အောင်ရမယ်အသေးလေးကိုကိုကကိုနိုင်တာကိုဝယ်ပြီးတော့သူကရှင်ထားကြတာ။အခုလောက်ကကြတော့ဘယ်လူလဲလူကလူလားမဘယ်ပို့ရမှာမသိဘူး။အဘလိုကြီးကြတော့ဘာလို့ကဒါနဲ့ပြင်ပေးပါမယ်ဆိုခိုင်းလို့ဒီဘာလို့ကပြင်ပေးနေတာ။လာဘမှုမိပြင်လိုက်တယ်။လာဘမှုမိဆိုတာကဓာတ်လာဘတွေဝင်တယ်ပေါ့။နော်လက်ခံတာ။အလှန်ပေါ့နော်။အခုအဲ့ဒီပုံတွေပဲလောက်ထားပါလေ။ဟုတ်ဟုတ်ရောက်ပါလား